အားလုံးပဲမင်္ဂလာပါဒီကမှာတော့ကျွန်တော်ဒီလူပုံဖန်တီးပြုပြင်ရမှာအသုံးပြုတဲ့တူလေးတွေအကြောင်းကိုတင်ဆက်သွားမှာဖြစ်ပါတယ်ကျွန်တော်မှာဆုံးဒီတင်မှာ portrait ဆိုတဲ့တူလေးကိုတင်ဆက်သွားမှာဖြစ်ပါတယ်ကျွန်တော်ဒီ portrait ဆိုတဲ့တူလေးကတော့ဒီလူရဲ့ကိုယ်နေရာနဲ့ပတ်သက်ပြီးတော့သုံးပြတာဖြစ်ပါတယ်ကျွန်တော်ဒီမှာဒီအတိုင်းလေးတစ်ခုချင်းစီကိုကျွန်တော်စမ်းကြည့်လို့ရပါတယ်ကျွန်တော်ဒီဘက်ကလူပုံစံလေးကတော့ကျွန်တော်ဒီအသားရောင်ကိုပြောတာပါဒီမှာ page ဆိုတော့ကျွန်တော်ဒါဒီဖြူတဲ့ဘက်ကိုသွားပါတယ်ဖဲရတော့ဒါမြင်တဲ့ဒီမြတ်ထားတဲ့အရောင်မျိုးပါဒီမှာ medium ဒီမှာကျွန်တော် touch ကတော့မောင်းပါတယ်ဒီမှာကျွန်တော်ကိုသုံးပြတဲ့အရောင်ကိုရွေးချယ်လို့ရပါတယ်ကျွန်တော် medium ကိုရွေးမယ်ပြီးရင်ကျွန်တော်ဒီမှာ face spotlight ဆိုတော့ကျွန်တော်ဒီလင်းရောင်ပေါ့နော်ညနာရဲ့မလင်းမောင်ကိုဒီကပြောတာပါကျွန်တော်ညာဘက်လေးကိုဆွဲလိုက်မယ်ဆိုရင်ကျွန်တော်ပိုးမျက်နှာလင်းဘက်ကိုများတော့တွေ့ရပါတယ်ကျွန်တော်မှာတခြားကြည့်ဒီတာပါတယ်ခုကျွန်တော်အကုန်လုံးကိုတရားနဲ့လုပ်ပြပါမယ်ဒီ skin smooth ဆိုတော့ဒီအသားရည်ကိုချောမှုစရာဖြစ်ပါတယ်ကျွန်တော်မြင်ရတဲ့အရာနေရာတွေကိုဒါချောမှုပြရဖြစ်ပါတယ်ခုကျွန်တော်မှာဒီပဲညာဘက်ကိုစုံလည်တင်ကြည့်လိုက်ပါကျွန်တော်မညာတဲ့နေရာတွေကချောမှုရတာကိုတွေ့ရပါမယ်ဒီမှာဒီဘက်ကိုလုံးဟိုအတိုင်းတိုင်းဖြစ်သွားမယ်ဥဆိုရင်ဒီအသားရောင်မှာအသားရည်မညီတဲ့နေရာတွေဆိုရင်ဒါချောမှုစေတာဖြစ်ပါတယ်ဒီ eye clarity ကတော့ကျွန်တော်ဒီနှလုံးရဲ့တောက်ပကြည့်နေမှုကိုဖြစ်စေတာပါကျွန်တော်ဒီမှာညာဘက်ကိုဆွဲနေမယ်ဆိုရင်မျက်နှာပို့ပြီးတော့ကြီးသွားတာကိုတွေ့ရပါမယ်နော်ကြီးပြီးတောက်သွားတာမျိုးတွေ့ရပါမယ်ခုဆိုတော့ဒီကအကုန်လုံးတရားလုပ်ထားတာပါအဲ့ဒါမှန်ချင်နိုင်မယ်ကျွန်တော် original ပုံနဲ့ဘယ်လောက်ကွာလဲဆိုတာကိုပြပါမယ်ကျွန်တော်ဒီမှာ origin ပုံကဒီမှာပါနော်ကျွန်တော်ဒီ portrait နဲ့ပြတဲ့ပုံကတော့ဒီမှာပါကျွန်တော်ဒီအသားရည်ရောနှလုံးကိုတော်လေးကိုကွာခြားရအောင်တွေ့ရပါတယ်ဒါတော့ကျွန်တော်လူပုံလေးကိုပြင်နေရမှာအဓိကသုံးပါတယ်ကျွန်တော်နောက်တစ်ခုကတော့တူလေးတစ်ခုကတော့ဒီ head pose ဆိုတဲ့တူလေးပါအခုကတော့ကျွန်တော်ဒီခေါင်းနဲ့ပတ်သက်ပြီးခေါင်းပိုင်းနဲ့ပတ်သက်ပြီးတော့ပြင်နေတာပါကျွန်တော်ဒီဘက်ကတူလေးတွေကိုသွားမယ်ဒီ pupil size ဆိုတော့ကျွန်တော်ဒီတပည့်ကိုပြောတာမဟုတ်ပါဘူးဒီမျက်လုံးတငယ်အင်းရဲ့ရွယ်စာကိုပြင်တာဖြစ်ပါတယ်ဒီမှာကျွန်တော်ဒီမျက်လုံးကိုအဓိကဆွဲလိုက်မယ်ပြီးရင်ကျွန်တော်ညာဘက်ကိုဆွဲလိုက်ပါတော့မျက်လုံးကပို့ပြီးတော့ရွယ်စာကြီးသွားအောင်တွေ့ရပါမယ်ဒီမှာကျွန်တော်တရားကြည့်ပါမျက်လုံးပို့ကြည့်သွားပါတယ်ဒီ smile ကတော့ကျွန်တော်ဒီပြောင်းအောင်လုပ်ထားပါဒီမဲ့နေလူမျိုးတွေဆိုရင်ကျွန်တော်ဒီမှာတင်လိုက်ဒီဓာတ်ပြောသွားအောင်တွေ့ရပါတယ်နော်ကိုပုံပြီးလုံးလေးပြည့်စုံနေဆိုလို့ရှိရင်သုံးလို့ရပါတယ်ဒါလည်းပဲတရားတင်လိုက်ပါမယ်ဒီ focal length ဆိုတော့ကျွန်တော်ဒီခေါင်းရဲ့အရှိတူကိုပြောတာပါဒီမှာကျွန်တော်ရှည်သွားတယ်ခေါင်းလေးကိုရှည်ချင်းဆွဲလိုက်မယ်တရားဒီဆွဲလိုက်မယ်ကျွန်တော်ဒီတူချင်းနဲ့ဆိုရင်တော့ဟိုဘက်ကိုဆွဲလိုက်ပါမယ်နော်ကိုကျွန်တော်အခုလုံးတရားပြင်ထားတယ်အပုံလေးကိုအမှန်ချိလိုက်မယ်ပြီးရင်ကျွန်တော်ဒီ view ရကနေပြင်ကြည့်လိုက်ပါဒီမှာက head pose နဲ့ပြင်ထားတဲ့ပုံမှာဒါ original ပုံမှာနော်တော်တော်လေးကိုပွားရှားတော့တွေ့ရပါတယ်ဆိုဒီ lambda တူလေးကတော့ကျွန်တော်ဒီကစုံဒီကကိုပိုးကြထားခြင်းနေရာလွယ်ခြင်းနေရာတွေကိုဝါရခါမှသုံးပြတာပါဒီမှာကျွန်တော်ဒါလုပ်နေတယ်မယ်ဒီမှာကျွန်တော်ဒီတူဒီကထားခြင်းမျက်နှာဆိုမျက်နှာနေရာလွယ်ပြီးတော့ခြင်းနေရာတွေကိုဝါခြင်းကမှသုံးပြတာပါကျွန်တော်ဒီဘက်ကဒီမှာ little care ကတော့ကျွန်တော်အဝိုင်းပုံစံဖြစ်ပါတယ်ဒီမှာကျွန်တော် linear ကတော့ဒါ၄တော့ပုံစံဖြစ်တယ်
ဒါကြောင့်ကိုကြိုက်တဲ့လိုရွေးချယ်လို့ရပါတယ်ကျွန်တော်ဒီကပုံစံထားလိုက်မယ်ဒီကျော်ဒီဘက်က style တော့ဒါဝါပြီးတော့သုံးပြပါမယ်ဒီတိုင်းဆိုရင်သိမတည်တော့ဒီကလေးအချက်ကတော့ဒီမှာ black lens ဆိုရင်ကျွန်တော်ဒီညာဘက်ကိုဆွဲလိုက်မယ်ဆိုရင်ဒါလုံးဝဝါသွားပါတယ်ဒီ transition ဆိုတာတော့ဒီဝါထားတဲ့အပိုင်းနဲ့ဒီမဝါတဲ့ကြားကိုကူပြောင်းကိုကျွန်တော်သတ်မှတ်ပေးတာဖြစ်ပါတယ်ကျွန်တော်ဒီမှာပါကျွန်တော်ဒီမှာဒီဝါတဲ့အပိုင်းကိုများခြင်းလဲဆိုလို့ရှိရင်ကျွန်တော်ဘယ်ဘက်ကိုဆွဲလိုက်မယ်ဒါမှမဟုတ်ဒီကြီးတဲ့ဘက်ကိုများခြင်းလဲဆိုလို့ရှိရင်တော့ညာဘက်လေးကိုဆွဲပေးရပါမယ်ဒါတော့ကျွန်တော်တင်လို့ရေးဆွဲလို့ရပါတယ်different strand တော့ဒါကျွန်တော်ဒီလင်းမောင်တစ်ပုံလောက်ပဲရှိပါတယ်ဒီစတိုင်းတော့ကျွန်တော်ဒီပို့ပြီးတော့ဒီတစ်စိတ်တစ်မှာပို့ပြီးတော့ဝါးခြင်းတဲ့ခံမျိုးမှာဆိုရင်ကျွန်တော်ထည့်ပေးရပါတယ်ခုဆိုကျွန်တော်ဒီအောက်ကတစ်စိတ်တွေဆိုရင်ဒါလုံးဝမသိတာတော့ပါဘူးဒီမှာကျွန်တော်နိုင်ပြီးတော့ချိန်ကြည့်လို့ရပါတယ်ဒီမှာဒါကမူလပုံမှာဒါမှဝါးတဲ့ပုံမှာကျွန်တော်ဒီဝါးထားတဲ့ area ကိုကျွန်တော်လိုက်ရွှေ့ပေးလို့ရပါတယ်ကျွန်တော်ခုမျက်နှာကိုဝါးခြင်းလဲဆိုလို့ရှိရင်ဒီမှာကျွန်တော်ဒါလေးကိုကျွန်တော်လိုက်တဲ့ချိန်ပြီးလို့ရပါတယ်ဒါတော့ဒီ lambda ရဲ့သဘောတရားဖြစ်ပါတယ်